မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပိတာညချောင်းမဦးစီဌာနမှာ2024ခုနှစ်နိုဝင်ဘာလ10ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွန်ရရှိခဲ့တဲ့အနှိမ့်ဆုံးပူချိန်များမှာနေပြည်တော်ရှမ်းကုန်းမြို့နယ်မန္တလေးမြို့တို့မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးတို့မှဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လေးပြင်ဘင်္ဂလားပင်လယ်အရှေ့လေပိုင်းနဲ့တောင်ပိုင်းတို့မှာတိမ်တင်းတင်းမှတိမ်ထူထန်နေပြီးကြံမင်္ဂလားပင်လယ်တို့မှာတိမ်နေငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ AR တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေ့လာရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့တူလေပြင်းတိုက်ကပ်ခြင်းမိုးထစ်ချုံခြင်းမိုးကြိုဖြစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးတီချွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနိုင်မှရန်အကြံပြုရပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင့်တင့်မှတိမ်ထူထန်နေရကိုတွေ့ရပါတယ်။ဒီကနေ့မနက်မြန်မာစံတော်ချိန်6နာရီခွဲချိန်တိုက်ထွားချက်များအရဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမွန်နာရင်ရှင်ဟာအနောက်ဘက်သို့ရွေ့လျားခဲ့ပြီးဖိလစ်ပိုင်နိုင်ငံမြောက်ပိုင်းဆုံးဒေသများကိုဖျက်ချော်ခဲ့ကတောင်တုပ်ပင်လယ်ပြင်သို့ရောက်ရှိခဲ့ပါတယ်။အဆိုပါတိုင်ဖုန်းမွန်နာရင်ရှင်ဟာအနောက်ဘက်သို့ဆက်လက်ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အရှေ့လေပိုင်းနဲ့တောင်ပိုင်းတို့မှာတိမ်တင်းတင်းမှတိမ်ထူထန်နေပြီးကျန်မင်္ဂလားပင်လယ်မှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်းတဲ့တဲ့ရှိပါမယ်။လိုင်းမြင်မှာမြမကဲဦးရဲတရှောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာငါးပေမှာရှိပီကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာချက်ချင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နေ၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှိပိုင်း၊နေပြည်တော်ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ AR တိုင်းဒေသကြီးကရင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာနှံ့ပြမုတ်တချုံရွာပြီး AR တိုင်းဒေသကြီးမှာဒေသလိုက်နေရှမ်းပြည်နယ်တောင်ပိုင်းနဲ့ရှိပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမုတ်ချီနိုင်ပါတယ်နေပြည်တော်နဲ့နေတဝိုင်းတို့ကဒီကနေ့ညနေတီမိုးလေဝသအခြေအနေထပ်မံချက်မှာမုတ်တချုံရွေနမိုးတချိန်နှစ်ချိန်ရွာပါမယ်အမြင့်ဆုံးမူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှမ်းကုန်းမြို့နယ်နေတဝိုင်းတို့ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးထစ်ချုံရီမိုးတင့်တင့်ရွာပြီးတခါတည်းဟန်တဲထနိုင်ပါတယ်အမြင့်ဆုံးမူချိန်မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နေတဝိုင်းတို့ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးထစ်ချုံရီနေရာကွက်ကြားမိုးရွာပါမယ်အမြင့်ဆုံးမူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညပူချိန်များအနေငယ်ကျော်နေနိုင်ပါတယ်။မြင်းကလေးတဲ့အနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်3:33မိနစ်7စက္ကန့်အချိန်မှာတောင်ကုန်းမြင်းကလေးစကန်မှာအနောက်မြောက်ဘက်10မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ရေတာရှည်မြို့ရဲ့တောင်ဘက်10မိုင်ခန့်အကွာမြောက်လက်တီတို့19.33ဒီဂရီအရှေ့လောင်တီတို့66.34ဒီဂရီအနက်33ကီလိုမီတာကိုဗဟိုပြုပြီးအင်အားရေတာစကေ3.1အဆင့်ရှိအင်အားနဲ့ငယ်ရှိတဲ့မြင်းလင်းတစ်ခုလှုပ်ရှားသွားကြောင်းတိုက်ထွာရရှိပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်